အားလုံးပဲမင်္ဂလာပါစစ်ကောင်းဆောင်နဲ့စစ်ဘုံချုပ်တီကတော့ဘေးဒင်းရေရရာတွေကိုအရင်ယုံကြည်တဲ့သူတွေဆိုပြီးတော့ပြည်သူတွေကတော့တီထားမယ်ဖြစ်ပါလေခုတခါမှလည်းအခုရပိုင်းတွင်မှာခဏခဏတိုက်ခိုက်ခံနေတဲ့မင်းရောင်းနိုင်ကတော့သူ့ကိုယ်သူကန့်ညံ့နေတဲ့လူတင်ပြီးတော့ဝစီပဲဖုန်ကြီးနဲ့ရေရရာချင်းနေချိန်မှာပဲဘုံချက်တိုက်ခိုက်ခံရတဲ့ဆိုပြီးသိရှိရပါလေအခုလိုမင်းရောင်းနိုင်ကတ
နဲ့တင်ဆက်တူတဲ့တဲ့င်းကတော့ရှမ်ပီနယ်မြောက်ပိုင်းဘူးစင်းနဲ့လာရှုမြို့များကိုယာနဲ့ရှိတဲ့စစ်သားတွေကိုစစ်ရဟန်းအနေနဲ့စစ်ကောင်စီတပ်ကပို့ဆောင်နေပါတယ်။ရှမ်ပီနယ်မြောက်ပိုင်းဘူးစင်းနဲ့လာရှုမြို့တွေကိုယာနဲ့ရှိတဲ့စစ်ကောင်စီတပ်သားများကိုယဟန်းအနေနဲ့စစ်ကောင်စီတပ်ကပို့ဆောင်နေကြောင်းရှမ်လူခွင့်ရမနိုင်ကပြောဆိုပါတယ်။ယခုနှစ်မလကုန်ကနေစပြီးတော့အကြမ်းဖက်စစ်တပ်ကယာနဲ့ရှိတဲ့စစ်သားတွေကိုစစ်ရဟန်းအနေနဲ့ဘူးစင်းနဲ့လာရှုမြို့တွေကိုပို့ဆောင်ခဲ့တဲ့ကြောင်းရှမ်ပီနယ်မြောက်ပိုင်းကနေမြို့နယ်၅မြို့နယ်မှာရှိတဲ့ကုံတရီအဝေးပြေးလမ်းမကြီးများမှာတစ်တုံညာနှစ်ကုန်စစ်စီကာလာတွင်အကြံဖက်စစ်တပ်က၄ချောင်းနဲ့လက်နက်ကြီးများနဲ့ပြစ်ခတ်တိုက်ခိုက်မှုများလှုပ်ဆောင်ခဲ့ပြီးတော့အဆိုပါလှုပ်ဆောင်မှုများကတရုတ်မြန်မာစီးပွားရေးစင်ကြံစီမံကိန်းရင်းနှီးမြှုပ်နှံမှုများပြုလုပ်ရန်အချိန်မတန်သေးကြောင်းတိတာထင်ရှားစွာမိမောင်းထုတ်ပြနေကြောင်းရှမ်လူခွေမန်နိုင်ကအေဗီလာစစ်တရီနေ့မှာတရင်ထုတ်ပြန်ထားပါတယ်2023ခုနှစ်အောက်တိုဘာ29ရက်နေ့ကနေစပြီးတော့မူဆဲကုတ်ခိုင်တိန်နီကွမ်းလုံနဲ့လာရှုမြို့နယ်များမှာတစ်တုံညာနှစ်ကောဆက်စင်ရေကိုစတင်ခဲ့ပြီးတော့အကြံဖက်စစ်တပ်နဲ့ညီနောင်မဟာမိတ်သုံးဘွဲတို့အပြစ်ခက်ရဲစဲတဲ့2024ခုနှစ်ဇန်နဝါရီလ17ရက်နေ့အထိအကြံဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုများနဲ့လက်နက်ကြီးပစ်ခတ်မှုများကရှမ်ပီနယ်မြောက်ပိုင်းနဲ့တရုတ်နိုင်ငံကိုဆက်တက်ထားတဲ့ဂုံတရီလမ်းကြောင်းနှစ်ခုဖြစ်တဲ့မိုးဆဲသိန်းနီလာရှုအဝေးပြေးလမ်းမကြီးနဲ့သိန်းနီရှင်းရွှေဟောင်းအဝေးပြေးလမ်းမကြီးတွေကိုဦးတည်တိုက်ခိုက်နေကြောင်းလည်းသိရှိရပါတယ်